ဒီနေ့ဇနုဝါကင်းပြည်ကျင်ပို့စ်ဘလို့လောက်ရလဲဆိုတော့ကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကြည်ရအောင်။တော့အရင်ဆုံးလုပ်မယ်ဆိုလို့ရှိရင်ပြည်ကျင်ပို့စ်လေးအရင်တော့မယ်နော်။ရှေ့ချောက်လေးကိုဒူကွေးလိုက်မယ်။နောက်ချောက်ကိုတန်တန်လေးဆက်ခဏကွာကြတော့ဒူဘက်ချမ်းလေးကိုလှည့်ထုတ်လိုက်မယ်နော်။တော့မမေးပို့စ်နဲ့ဆင်တယ်ဒါပေမဲ့ကိုင်းနဲ့လက်ကပဲကွာသွားတာဒီနောက်ချောက်လေးကိုဆွ
ဒီကိုကျွန်တော်ရှေ့ပြားလေးကိုလှန်ကင်လိုက်မယ်နော်ဒီပခုံးကတော့ ကိုယ်ကတော့နိုင်ငံဆိုလို့ရှိရင်ရှေ့ပြားနဲ့ခေါင်းနဲ့ထိလို့လည်းရတယ်ဒီတိုင်းလေးမှာထားလို့လည်းရတယ်နောက်တစ်တစ်ခုရှိအတိတတောင်းအကကအိမဖြစ်စေနဲ့နော်ပခုံးနဲ့တတောင်းနဲ့လိုမျိုးတန်းလေးထားလိုက်မယ်နိုင်ငံဆိုလို့ရှိရင်ခေါင်းလေးနဲ့ထိကြည့်နှုတ်ရှိရတစ်ချက်ပြပေးမယ်နော်တော့ကြတော့ဒီလက်ကတလိုမျိုးဖြစ်လို့မရအောင်နော်ဒီလက်ကသူကမနိုင်သေးလို့ရှိရင်တလိုမျိုးဖြစ်နေရတယ်အဲ့လ